ထွန်ကားတဲ့ဘုရားမြတ်စွာသာသနာတော်ကြီးမှာကျင့်ကြရတဲ့အခိုက်ကျင့်ကြရယူနိုင်ရေးအတွက်ကိုနုစိတ်ထားသုံးပါးလုံးကြီးကြီးစီနိုင်တဲ့သီလသမားကြီးပညာအကျင့်တရားတွေကိုကျင့်နာလောက်တဲ့အထူးပြုဆောင်အထောက်ဖို့လိုပါတယ်အဲ့ဒီသုံးမျိုးတည်းကသီလဆိုတာကတော့ရန်တော်များအဖို့ပါဠိမုဂ္ဂတံဝရတိလာရပါမလုံကောင်းပြောကောင်းနဲ့ပြညာချက်တိကဆောင်ကျင်ရပါပဲဆောင်ကျင်နေလို့ရှိရင်ကိုမှုနှုတ်မှုလေးတွေသင်ကျင်းနေပါတယ်လူများဖို့ရတော့ငါးပါးတိလာအာဇီဝဓမ္မကတိလာနဲ့ရှင်းပါတိလာရှင်းပါတိလာဒါတွေပါပဲလူများဖို့ရတော့တတ်မှုမှဆောင်ကျင်ခြင်းကိုမှုမှဆောင်ကျင်ခြင်းကမိတိမိတ်ဆာသနာမှဆောင်ကျင်ခြင်းလင်ညာပြောခြင်းမှာဆောင်ခြင်းနဲ့ကုသစီဝါတောက်ရှိခြင်းမှာဆောင်ခြင်းနဲ့ဆောင်ခြင်းဝိစေငါးမျိုးကဆောင်ခြင်းလို့ရှိရင်သာဝတိလပြည့်စုံပါလေ။သမာဓိပညာတရားတွေလည်းအထုံးမဲ့ဆိုရင်လည်းပဲလုံလောက်ပါပြီရှိတယ်။လူများမှာဒီလိုငါးပါးတိလပြည့်စုံရတာဟာဘုရားကမိန့်ကြားလို့မဟုတ်ပါဘူး။လူသားပြည်ပြီးဆောင်ခြင်းနဲ့မတရားတဲ့ကိုယ်နှုတ်အပြုအမူတွေကဆောင်ခြင်းရတဲ့သဘောပါပဲ။ဆိုကြပါစို့ဒေါသလည်းရောက်တတဝတူတယောက်ကိုညှင်းဆဲတတ်ချက်ကိုအခွင့်ကြုံလာရင်ယုတ်တိရဲ့မကျူးလွန်သေးပဲနဲ့တတ်ချက်ကညှင်းဆဲကံပုဂ္ဂိုလ်ရဲ့နေရာမှာနေကြည့်လိုက်လို့ကိုယ်တိုင်မခံနိုင်ဘူးဆိုလို့ရှိရင်ဒါမတရားဘူးပဲမတရားတဲ့အမှုကျူးလွန်လို့ရှိရင်ကျူးလွန်လို့ရှိရင်ဒါကျူးလွန်ရရောက်တာပဲမှာအဲလိုစာနာပြီးတော့ညှာတာပြီးတော့ရှောင်ရတဲ့သဘောပါပဲဆောင်ကြီးနိုင်လို့ကျွလွန်လေးရှိရင်ကျွလွန်တဲ့အခါမှာအမှန်တန်ကြမ်းတမ်းတဲ့ဒေါသအကုသိုလ်စိတ်တွေဖြစ်နေတာပဲဆောင်ကြီးလိုက်တော့အဲ့ဒါတွေမဖြစ်တော့ဘူးအဲ့ဒါတွေငြိမ့်သွားတာလေချက်ချင်းငြိမ့်သွားတာထို့တူသူရပစ္စည်းမတရားယူတဲ့အခါမျိုးမှာလည်းပဲလောဘတွေဖြစ်နေပါတယ်ကြမ်းတမ်းတဲ့လောဘတွေကိုယ်ကိုယ်တိုင်ပစ္စည်းရှင်နေရာမှာနေကြည့်လို့မခံနိုင်ဘူးဆိုလို့ရှိရင်ဒါမတရားတယ်လို့ပဲဒါမတရားတယ်လို့ကြောင်မဆောင်နိုင်လို့ရှိရင်လောဘကြီးကျယ်ဖြစ်တယ်။ကြောင်နိုင်ရှိရင်လောဘတွေစံစားတဲ့လောဘတွေငြိမ့်ပါတယ်။တို့တူကိုယ်မပိုင်တဲ့ကာမကိစ္စတွေမှာကျွလွန်လို့ရှိရင်စန္ဒစီမထားတဲ့ကျွလွန်လို့ရှိရင်လောဘကြီးကျယ်ဖြစ်တယ်။ကြောင်လိုက်တော့အဲ့ဒီလောဘတွေစံစားတဲ့လောဘတွေငြိမ့်ပါတယ်။ပြီးတော့သူတထူးကိုဂုံထိခိုက်အောင်လို့အကျိုးထိခိုက်အောင်လို့လိန်နာညာတာဆက်တာ။ဒါလေးတွေကျုံးလာလို့ရှိရင်ကိုယ်ကိုယ်တိုင်ခံကြည့်လိုက်။လိန်ညာခံကြည့်လိုက်အင်းမခံနိုင်ဘူးဆိုလို့ရှိရင်ဒါလည်းပဲမတရားတဲ့အလုပ်ပဲမတရားတဲ့အလုပ်မှတိတိမတိတိပေါ့လေကျူးလွန်လို့ရှိရင်ဒီခိုက်တာမှလည်းပဲလောဘတွေဒေါသတွေကြမ်းတမ်းတွေဖြစ်နေဆောင်လေးတော့တက်တာပါတော့ပြီးတော့ဒီစေဝါတောက်ရှိခြင်းဟာတောက်လို့ရှိရင်မမှုပါဘူးလို့ဆိုမယ်လို့မပြီးဘူးအခုစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ဟာမှုရစေဝါတောက်ရှိလိုက်လို့ရှိရင်စိတ်ကောင်းနေကြောက်ပြီးတော့မတော်မတရားတဲ့တမှုတို့ခုံမှုတို့မိစ္ဆာစရာမှုတို့လင်ညာပြုံးမှုတို့ဖြစ်နေတာ။ရဇုမှုတို့ခုမှကိုယ်တိုင်မကျွလုံနေမယ်လို့သူကအကြံပေးလို့ရှိရင်တိတိယခန္ဓာဖွယ်ဖြစ်တယ်လို့ဆိုလိုသူရဲ့မကောင်းတဲ့ကိုယ်လို့ဖြေထားအပြုအမူတွေကိုယ်လို့အပြုအမူတွေဖြစ်ဖို့ရတိတိယခန္ဓာဖွယ်ဖြစ်တဲ့အတွက်သူလည်းပဲရှောင်ရပါတယ်။အဲဒီဒီလသမားကြီးပညာအခြေလုံးရတဲ့ဒီလဟာသိအရေးကြီးပါတယ်ဒီကံဒီလမပါပဲနဲ့တော့စိတ်ငြိမ်တဲ့အောင်သမာဓိပင်သမာဓိတရားကြီးအာမထုတ်နိုင်ပါဘူးအတိညာဉ်ဖြစ်အောင်ပညာတရားကြီးအာမထုတ်နိုင်ပါဘူးစိတ်ဓာတ်တိုးမြင့်ပေးတဲ့ဘာဝနာတရားကြီးဘယ်နည်းနဲ့မှအာမထုတ်နိုင်မလဲဒီလပြည့်စုံမှအာထုတ်နိုင်ပါလေဥမာပြင်အတိတိစီဟိုင်းတဲ့တိပင်များစိုက်ထားတဲ့အခါတိပင်ပြီးလို့ရှိရင်မပွင့်မဖူးမတည်နိုင်ပါဘူးတိပင်းညှိုးလို့ရှိရင်လည်းမတိနိုင်ပါဘူးတိလည်းပဲအဒီအဒီလေးတွေဟာအားနေပါတယ်တိတိကူကူလေးဖြစ်နေပါတယ်အဲတော့ဒီလပြည့်လို့ရှိရင်မနည်းနဲ့မှဓမ္မရီပညာအဖူးအပွင့်အဒီတွေဖြစ်နေဘူးဒီလညှိုးလို့ရှိရင်လည်းပဲဓမ္မရီပညာတရားတွေဟာခက်တိတိကူကူအားနေမှာပါဒါကြောင့်မလို့ဒီလဟာမကျိုးမညှိုးဘူးအတွက်တိတ်အေးကြီးပါတယ်ဒါကြောင့်အဲ့ဒီသိက္ခာ၃ယူတဲ့မှာရဟန်းတော်များကတော့ပါရိဘဝတံဝရတိလာပြည့်စုံနေပြီးတော့ပါပြီ။လူများမှာတော့၅ပါးတိလာအခု
။အခုတည်းလည်း၅ပါးတိလာနဲ့နင်းနေတဲ့ပုဂ္ဂိုလ်တွေပါ။အဲ့တော့ဘုန်းကြီးများရောက်တဲ့အခိုက်အတန့်မှာတော့တင်းလည်းမတင်းကြလွန်၊ယောလည်းမယောလွန်နဲ့ပရမစရိယအာဇီဝဓမ္မကတိလဆောက်တည်စီခြင်းပါလေ။ဆောက်တည်နိုင်မယ်ဆိုလို့ရှိရင်တော့အခုပရမစရိယအာဇီဝဓမ္မကတိလပေးဖို့ဘုန်းကြီးများအသိနဲ့ရှိနေပါလေ။ဆရာကတော့ချမ်းမဟုတ်ပါဘူး။တောင်းမှုမှဆောင်ကျင်တာ၊ခိုးမှုမှဆောင်ကျင်တာ။ပြီးတော့မိထုံမှုမှဆောင်ကျင်တာ။ပြီးတော့လိန်မှုမှဆောင်ကျင်တာ။ပြီးတော့ကုန်းတဲ့စကားပြောဆိုခြင်းမှဆောင်ကျင်တာ။မရင်မကြည့်ဆင်းရဲတဏှာပြောဆိုခြင်းမှဆောင်ကျင်တာ။အကျိုးမရှိတဲ့စကားမှဆောင်ကျင်တာ။အတ္တမှုဝါကြောင့်မှန်တာလားပါပဲ။တရားမတရားအတ္တမှုပါရရှိရတယ်။မဲတော့ပြေးတတ်ကျင်းနာလို့ရှိရင်ဒီလိုဆောက်တည်ဖို့ပါလားဆောင်းမဟုတ်စေလက်ညှိုးထောင်ရင်ထောင်ပါလိမ့်မဲနဲ့ကြီးရမှာဟုတ်လားအများရှားရလိုက်ပါဘုံမလေးဘုံမလားလို့မေးကြည့်ပါဟင်ရှိတာဟုတ်ကဲ့ကဲဒီလိုဆိုလို့ရှိရင်တော့လက်ဥစီပြီးတော့ယူပါမယ်။လက်ဥစီခိုင်းတာတော့ခွန်ကြီးကယူဒီခိုင်းရင်လည်းမဟုတ်ပါဘူး။တရားကိုလေးစားတဲ့အနေနဲ့ပါလိမ့်မယ်။လက်ဥစီတော့ယူပါမယ်။ခွန်ကြီးကယူဒီခံလို့လာတာမဟုတ်ပါဘူး။တရားနင်းချင်ရတရားတွေပေါ်လိဖြစ်ဆိုပြီးတော့နှီးပေးဖို့လာတာပါ။ Please ရတာ။သဘီတဖာမီအဟံဗန္တိတိသရဏေနသဟဗရမစရိယာအာဇီဝသမကစီလံธัมมังยาจามิอนุกหังกตวาสีลันเดทามิพันเตนี่เลยว่าเราเห็นพระธรรมดีเจริญนกุเวยะ3มาในตะกอပရမစရိယအာဇီဝဓမ္မကတိလကိုတောင်းခံပါသည်ဒီရောအသနာဆောက်ချက်ရှိရသောအားဖြင့်အဒီတိလပေးပါဆရာတော့လက်ဆရာနမောတသဗ္ဗခဝေတောရဟတောသမ္မာသမ္ဗုဒ္ဓစ္စနမောတသဗ္ဗခဝတုအရဟတုသမ္မာသမ္ဗုဒ္ဓစ္စနမောတသဗ္ဗခဝတုအရဟတုသမ္မာသမ္ဗုဒ္ဓစ္စသိဉ္စီကြီးကမှာကိဝိစင်ကျေရဲ့အလုံးတလောကလုံးရဲ့ပူဇော်အထူးအလေးမြတ်အထူးခံလုံးထိုင်သောတရားလုံးစုံကိုမဖောက်ပြကိုယ်ပညာဟုဇောင်းရင်တည်တော်မူသောသူမြတ်စွာဘုရားအားရှိခိုးပါれလို့ဆိုပါတယ်။အခုသိဉ္စီကိဝိတဲ့မြတ်စွာဘုရားရဲ့အဆုံးခံယူပါ။အဲဒါသိဉ္စီကိဝိစင်ကျေမှလည်းပဲကုသတဲ့အယုံကြည်လိုက်အဲတော့တတ္တဝါဒီအတွက်လည်းပဲစိတ်ဉာဏ်ကြီးကိဝိစီရဲ့ဖို့တတ္တဝါဒီပညာအကျဉ်းနမ်းမှန်ကြီးကြတော်မူတယ်။အရှင်မြတ်စွာဘုရားကမြတ်စွာဘုရားအဆုံးမခံရမယ်ဆိုတော့ဆရာကပထမဆုံးပြောတယ်ဘုရားကလား။တရဏဂုံဆောက်တည်ဖို့ပါ။ဘုဒ္ဓံသရဏံကစ္ဆာမိဓမ္မံသရဏံကစ္ဆာမိဒုတိယံပိဗုဒ္ဓံသ
saranam gacchami dutiyampi dhammam saranam gacchami dutiyampi sangham saranam gacchami tatiyampi buddham saranam gacchami tatiyampi dhammam saranam gacchami tatiyampi sangham saranam gacchami padachana ඇදලෝ තනනකෝ සෞදී දිලි ලෙසි අනුදාසෙන් උපාසක යෙදිනි සලසි උපාසික සකවයි උපාසක උපාසික සලසි යෙන් කන්‍යතා ලෙසි යෙන් උපාසක කෝ උපාසික කෝ පිපු තසෙන් ලොබයි එදා ජරෝ අචීක මතයාරේ කොනු උපුමුරේ ක ශම්චින් නේ අලි තීල සදිරෝ සෞදී යබාරි Panatipata Viramani Sikkhapadam Samadhiyami Tivarati Vaishnava. Can you please tell me? Adinadana Viramani Sikha Bhatan Samadhyami Abhramacharya Viramani Sikha Bhatan Samadhyami Musavada Viramani Sikha Bhatam Samadhyami Pusa Vaja Viramani Sikha Bhatam Samadhyami Sampapalapa Viramani Sikha Bhatam Samadhyami Mitcha Ajiva Viramani Sikha Bhatam Samadhyami ဒီသောက်တီလိုက်ပါပြီသောက်တီထားတဲ့ဟာကိုမကျိုးအောင်မညှို့အောင်ထိန်းနေလို့ရှိရင်သမာဓိပညာတရားအထုရေးမှာအများကြီးအထောက်အကူဖြစ်ပါတယ်ခုနပြောတဲ့တိပင်ဥပမာလိုပါပဲမကျိုးအောင်မညှို့အောင်ထိန်းနေလို့ဆိုတာမလွယ်ပါဘူးဒါတော့စိတ်ကိုထိန်းချုပ်ပြီးတော့မြင်တဲ့အောင်လုပ်အတိပညာဖြည့်ထုံးအောင် စေကိုမြင့်တင်ပေးတဲ့ဘာဝနာလုပ်နေတာထိန်းချုပ်လို့လွယ်ပါတယ်ဒါကအခုသောက်တရားတဲ့ဒီလားဟာဒီစေကိုတွန့်မြင့်ပေးတဲ့အသိဉာဏ်တွန့်မြင့်ပေးတဲ့ဘာဝနာလုပ်အားထုတ်လို့ရနိုင်တဲ့မေညာပညာအတွက်အထောက်အကူပြုပါစေလို့ဥဒိထားပါတယ်ဆန္ဒနဲ့လက်ဆွဲကြတော့ပိတံမေသီလံမကပလညာနသ Pachyo Hotu Itame Silam Makapala Jnanasa Pachyo Hotu Itame Silam
ัคคฟลญาณัสสะปัจเจโยโหตุนายอิติลาติแม่ญาณผู้ญาณอาอาจารย์อถอกความဖြစ်ပါစေแม่ญาณผู้ญาณยกแก่ที่อถอกกูဖြစ်ပါစေလို့ဆုတောင်းတာပါတိလကုမှုနှုတ်မှုစင်ကြပါတယ်ဒါပေမဲ့လို့စိတ်မစင်ကြသေးဘူးဒါတော့အမှန်တရားကိုလည်းပဲမသိမသိသေးဘူးစိတ်မစင်စိတ်မစင်ကြသေးဘူးအမှန်တရားကိုလည်းပဲမသိသေးဘူးဆိုလို့ချင်းအစင်တမမြင်သေးဘူးတိလနဲ့ကုမှုနှုတ်မှုစင်ကြထားတဲ့ပုံမှာသိတတ်တဲ့အတိဉာဏ်အတိဉာဏ်တို့မြင်ပြီးလို့လိုပါတယ်ဒီသိတတ်တဲ့အတိဉာဏ်တို့မြင်ရမှာနေရာရွေးချယ်ပြီးပါပါတယ်ညဆောက်ဆရာဒီနေရာကတော်တယ်ပဲဖြစ်ဖြစ်တည်တယ်အောင်ပဲဖြစ်ဖြစ်သိဉာဏ်ပဲဖြစ်ဖြစ်အသုံးဉာဏ်ရွေးချယ်ခေါ်တယ်အခုဒီမှာပါဠိကမ္မဋ္ဌာန်းဌာနကတော့တော်တယ်လည်းဖြစ်နေတယ်စိတ်လည်းသိဉာဏ်နဲ့သိကောင်းတယ်ဆိုတော့တည်ပင်အောင်တော့အဆုံးတော့ဖြစ်ဖို့ပေါ့ဒီမှာဒါတော့စိတ်ညင်အောင်ပြုလို့ရမှာကိုယ်ညင်ဖို့အတွက်လိုပါတယ်။ဒါကြောင့်တရားထုတ်တော်မယ်အဖြစ်ရှိဦးဆိုတာပတ်နေတာအဝိစိတ်တပါတယ်။ထက်ဝက်ဖွဲ့ကွီထိုင်ပါတယ်။ယူသားလည်းယူသားလည်းယူသမီးလည်းယူသမီးလည်းထိုင်ရင်လိုထိုင်ရပါတယ်။ပြီးတော့ပေါ်ပိုင်းကိုဖြောင်းပြောင်းထားပါတဲ့။အဲဒီလိုညဆောင်ပြားကထိုင်ကုန်ထိုင်နည်းလည်းပဲမြင်ကြပါပါလား။ဖြောင်းပြောင်းမထိုင်လို့ရှိရင်ကိုယ်ရဲ့ကုတ်တဲ့နေရာကအရေးတို့အကျိုးတို့အသားတို့ဟာပြင်းနေတယ်။ကျိုးကလည်းမဖြောင်းတော့အဲ့ဒီကနေဝေဒနာတောက်လျှောက်ပေါ်ပြီးတော့တာရှိမထိုင်နိုင်ဘူး။ခဏခဏရှေ့ချင်းကြောင်းလို့ရှိရင်ကိုယ်မငြိမ်းတော့စိတ်ငြိမ်အောင်လုပ်နိုင်ဘူး။ဒါကြောင့်ဖြောင်းပြောင်းနေထိုင်တာဟာကိုယ်ငြိမ်းတော့စိတ်ငြိမ်အတွက်ကိုရည်ညွှန်ပြီးတော့ပေါ်ပိုင်းကိုဖြောင်းပြောင်းထားပါမြတ်စွာဘုရားမိကြ။အနည်းဆုံးဥပမာတော့ဒီစိတ်ငြိမ်လို့လောကီဘဝနဲ့ပြောမယ်ဆိုရင်90ဒီဂရီအပေါ်မှာမှတ်နေတာ။အထိုင်ပြီးသွားပြီ။အထိုင်ပြီးသွားပြီဆိုတော့မိမိရဲ့စိတ်ကလေးကိုဝမ်းမိတ်မှာကပ်ပါတဲ့ပရိမုခံစတိဥပတ္တိတော်ဆိုတဲ့အတိုင်းဝမ်းမိတ်ကပ်ထားပါတဲ့။ဒီကိစ္စလည်းပြည်ပြီပေါ့။ဘာဖြစ်လို့ဝမ်းမိတ်မှာကပ်တယ်ဆိုတော့နောက်နေ့ကျမှရှင်းပြပါမယ်။ပြီးတော့ပုံမှန်ရှုပါဆိုင်ပါတဲ့။ပုံမှန်ရှုဆိုင်ဆိုတာအဲ့လေအောက်မထားနဲ့ညံ့ညံ့လည်းမရှုနဲ့နှင်းနှင်းလည်းမရှုနဲ့လို့ဆိုလိုပါလား။ပုံမှန်ရှိလို့ဝါဘက်ကဖောင်းတက်လာတဲ့အခါရေးကလေးဖောင်းစားဆိုပြီးတော့ဖောင်းဆုံးနေသည့်စုစိတ်ကတ်လိုက်ပါဆီအားစိတ်ချိန်လိုက်ပြီးတော့ဆိုင်လိုက်လို့နေထုတ်လိုက်လို့ဝါဘက်ကပြင်သွားလို့ရှိရင်ဒီပြင်လာလေးကိုအစားကအဆုံးထိအိစားစုစိတ်ကတ်လိုက်ပါဆက်လို့စုစိတ်မြဲရှိရမှာဆီအားစိတ်ချိန်လိုက်ဆိုတဲ့ဒီစိတ်အင်အားလေးတော့ပါဝတ်တဲ့အရေးကြီးပါတယ်ဆီအားစိတ်ဒါကအရှိခွင်းဖြစ်ခဲ့တဲ့အတွက်ဖောင်းပေးမှုပုံမှာရောက်သွားအောင်ရှိမှတ်တဲ့စိတ်ကလေးရောက်သွားအောင်ချင်းလာကြည့်စရာကဒီဖုန်းပြမှုလေးတွေနဲ့ခွင်ကြတဲ့နေအောင်မှန်မှန်တော့အလိုရတယ်။အဲဒီလိုစုစိတ်မှန်နေကြတဲ့ကစိတ်တွေထွက်တော်ထွက်တာတဲ့စိတ်တွေလိုက်မှာအိုထဲမှာညောင်းနေရတဲ့ခိုက်တာခဲတာထုတ်နိုင်ခြင်းနဲ့မခံနိုင်ဘူးရေစုံခံနိုင်မှုရေစုံပေါ်လာတဲ့စိတ်လိုက်မှာမြင်လာကြတာနော်နော်စတာတိတာတိတာလုံးလုံးလိုက်မှာပါ။သူတွေကြည့်သူတွေလည်းမအတိအကျမရှိဘူးဆိုရင်ဖောင်းတော်ပြလာနေရင်းရဲမှန်နေပါပဲ။ဒါနဲ့ထိုင်ကြည့်တော့မှတ်တဲ့အခါမှာအကြီးဆုံးမှတ်ပုံပါပဲ။ဈေးရောက်ပြီးတော့မှတ်တဲ့အခါမှာတော့၆စိတ်ကပြီးတော့လှမ်းနေလှမ်းနေဈေးရောက်စိတ်ချင်းလာခဲ့ပြီးတော့မှတ်ပုံပါပဲ။ပုံမှုကြွားတိုင်းလှမ်းနေချတိုင်းဈေးရောက်ပြီးတော့မှတ်ပုံပါပဲ။ယတ္တယတ္တမှလည်းချင်းလှဲ့တာမှတ်ပုံနေတာအကုန်လုံးပါပဲ။ဆက်လာလှမ်းနေချတာလေးတွေနည်းနည်းမှမလွတ်ရအောင်ကြွားတိုင်းလှမ်းနေချတိုင်းမှမသိပါဘူး။ဒါသူတိုင်းနဲ့ဈေးရောက်လာတဲ့လုံနေရမှာပဲ။နောက်သူတွေမူရလေးတွေရှိပါလေ။ကြောင်းရှိတဲ့သာသာထိုင်တာ၊ကိုယ်သာဆန္ဒဆောင်းတာ၊ငဲ့တာ၊မျက်နှာတိတ်တာ၊ရေမှုချူတာ၊ကြီးကြီးငယ်ဆောင်းတာ၊အီးဝဆလေးလေးဝတ်တာ၊မျက်တော်ခတ်တာ၊မျိုးလုပ်ပိတာဖွင့်တာအစားလာပါပဲ။အထွေထွေမူရလေးလည်းမလွတ်တမ်းလိုက်ရတာမှတ်ဖို့ပါပဲ။ချုပ်ကတော့အစ်ရှင်ကလွဲလို့ရှိရင်ငဲတာတတိရှိနေရပါဘူး။ဘာလို့ရှိရှိ။ပိုင်းလိုက်မယ်ဆိုလို့ရှိရင်တော့၃ပိုင်းပါပဲ။ထိုင်နေတဲ့ပိုင်းရဲ့၊ရှင်ရလျှောက်တဲ့ပိုင်းရဲ့၊အထွေထွေပိုင်းရဲ့သုံးပိုင်းနဲ့ပါနည်းနည်းလေးပါအဲ့ဒီသုံးပိုင်းတော့လုံနိုင်ကြပါဘူးယောဂီအပိုင်းသိမ့်မများတော့တော်ပြီအဲ့ဒီသုံးပိုင်းကြည့်ဆောင်လုံနိုင်တော်ပြီဒီနေ့တော့အချိန်ကမှတ်ပုံလေးပဲကြားနေမှာနောက်နေ့ကျမှဒီနေ့ဒါလေးတွေချက်ထွင်ပြီးတော့ပြောတော့အစီအစဉ်ရှိပါတယ်
ဒီဒါတော့ပဲသုံးသက်ကြအောင်ကျင်းလို့သုံးပိုင်းပြည်စုံအထုတ်နိုင်ပြီးတော့ဒီလားဒီလည်းပြည်စုံမကူဘူးရာဒီလည်းပဲယဉ်ကျေးဓမ္မရီလည်းပြည်စုံလို့စိတ်တွေလည်းယဉ်တဲ့ပညာရီလည်းပြည်စုံလို့အမှန်ဉာဏ်နဲ့အစွဲကြီးချုပ်ပြီးတော့နောက်ဆုံးဖြစ်ဖြစ်လို့ဆက်အငိမ့်တနေပါမရနိုင်တော့တဲ့အထူးကျေးဇူးပွားများအထုတ်နိုင်ကြပါစေလို့ဆုတောင်းပါတယ်